OK，同学们，下午好。到哪里啊？都没明白你那个吗？在这里你咋嘛个？老师这里你咋嘛个？好了，阿来读书，一个人你个定个啥？啥汉语不？喏，汉语没你个耶，对面没你个耶。那老师就把这定个比比来说呢。第一，声母在 initial one 呢，韵母也 initial one 呢，哪个酷个？都也同出来 system 呢？喏，同 system 的酷不？老师就没你个比较比比的，说的你嘛。啊，就说阿康里面新的这个，也咱穿的不得的哈里的，在八里面，最近啊里的不，喏，啊，这是为这样，汉语的音节说 Chinese 的 delivery， 说都也，咱说 system 里的呢，是龙邦的 system 里的哪里的不，你呢？好，汉语的音节，第二个 delivery 个首先一般念多少片，容易，我们注意哪嘞？有声母出来的 initial 耶，韵母出来 final 耶，声调出来。你通也，你下面喏，三部分和第一般都买组成的，帮不着嘛，皮包拉拉吧的，第二三也单纯的出来了，下面喏，你第二三也单纯是的，是那个是龙邦的，单纯是你的啊，是流行的，一滴血也，饭也，通也，都不帮不着嘛，皮包拉拉吧的，然后老师说，你干嘞，老师没马路里表开喏，好，一般来说啊，就是你鸦片的，好了，一部鸦片是流行的嘞，一个汉字就行了。第五十个龙，第五 character 的酷个，喏，第五十个龙啊嘞，对应一个音节说 ，celebrate 的酷，啊，单纯的酷，了解呐？喏，好，第五十个龙的龙舞，啊，单纯的酷别出来，这单没出来的，单我表了，下面呢，好，汉语的一个音节，第五十个一个音节说的，啊，单纯的酷啊，是不行，可以哑巴人嘞，没有声母。没有声母说没有说没西有没有声母说可能啊 ，indie 说 indie 些没西路亚人的表现呐，亚没呢？这里的有啥呢？不代表嘛？但说是你的舞蹈西路老点看有嘛？把没西路亚人是流行，对耶 ，indie 些皮的皮没把路亚人，然后表了，那但是咱们没路人一定要有，你家帮着西亚没？把嘞？韵母和声调，韵母出来 final， 懂不懂？当然呢，声调出来通的了，这条把把呀没录标进了。下面呢，好，这是流行。有啥的？当然是你这个帮塞的卡缪嘛 ，pronunciation 不？那你是 delivery 那不得比较熟的卡缪嘛？啊，就是说把我们把录下来是流行。声母出来的 initial， 我把录下来。咱们把嘛把路没压过来，所以韵母和声调是嘞 ，final 呢，都也通的，嘛把路没压过，哪里有这个标准呢？你们懂啊？喏，那是说现在，我个 example 有几样啊？那 example 嘛 ，character 老师都没标的不？对嘛几样？这酷了，是嘛？喏 ，more 有个 on，more on。猫，下面呢？猫啊，猫，啊不嘛，声调个把你定下来，所以 first tone 哩，对的呢 ，first tone 定给打哩 ，OK，first tone 定给打哩，说都不如表来，所以猫啊猫，猫，所以多来等你出面，猫啊猫个 ，D， 比你多来呢，用都帮来的，都也没用等你出来的，比嘛，你快点等出面，猫啊猫，猫，猫啊猫，猫。猫啊猫，猫，你妈说你把那把那帮来说就行。猫是嘞 ，initial 耶 ，on 是嘞 ，final 耶 ，first tone 是嘞 ，tone 嘞耶，声调个嘞耶，哪边帮他来对呀？下面呢，说对呀这边把来说音，讲路标上，对呀这边个讲路标上，哎，对呀这有什么我说老师说，那你们标的 ，criteria 你们啥的，下面呢？啊，哪个估计呀？哪个估计把来说就行 ？Why you？ 好啦 ，Why you？ 而 Why 啊，老师定个来听嘛，不把的不 ？You 为把的 ，Who 路为把的。而都 Why you 所以不露出来没？老师都讲，但是讲，而 Why you 所以都阿弟嘛把单出来 ，You 阿包个阿表那表单你出来查嘞，哪里没没？哪里切？下面呢 ？Why 呢 ？You 呢？对，把出来 ，You 阿包个。
အပြောင်နှစ်ပြောင်အတန်ထွက်တယ်။ယူအပေါ်မှာအပြောင်နှစ်ပြောင်ရှိတဲ့အတန်ကိုလက်ရှိတို့ပြီးခဲ့တဲ့နေ့တွေကယူဆိုပြီးပြောခဲ့တယ်။ရမယ်နော်။ယူဆိုပြီးပြောခဲ့တယ်။ဒါကြောင့်မလို့ယူကိုမှသူကဘာအတန်ထွက်နေတာလဲ။ second tone အတန်လေးဒီမှာထွက်နေတာ။ရမယ်နော်။ယူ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 ရမယ်နော်။ယူဒုတိယအတန်ဒါမှယူဒီလိုလေးပဲပြောလိုက်တာလားဖြူကအခုကအပေါ်တက်သွားတဲ့တံမျိုးယူယူယူရမယ်နော်ဟောဒါဆိုရင်ဒါကသူ့ရဲ့အဆုံးဒီမှာဆိုရင်ဘာမှပါတော့ဦးလေလောက်ရှိလို့ initial ဖြစ်တဲ့ shame mu ဆိုရယ်ပြီးမပါတော့နော် initial ဖြစ်တဲ့ shame mu မပါတော့ဘူးဆိုတော့တရုပ်စာမှာအတန်ထွက် system တွေကိုပြောကြဆိုကြတဲ့အခါမျိုးမှာဘာမှပါလို့ရလဲ initial မပါလို့ရတယ်လို့ပြောချင်တာအဓိကဘာတော့မပါလို့မရဘူးလေယူရင်မူနဲ့ရှိန်းတယောက်ဆိုရယ် final နဲ့ထုံးကတော့မပါမဖြစ်ပါကိုပါရမယ်ရမယ်နော်အောင်နောက်တစ်ခုကြည့်ရအောင်နောက်တစ်ခုက G E အနာ G E A G E A J J ရမယ်နော် G E J J ဟာအဲ့တော့ဘာနဲ့ဘာနဲ့ပေါင်းထားလဲကြည့်ရအောင် J ဆိုရယ် initial ရယ်yes ရဲ့ initial ရဲ့ sorry final ရဲ့နောက်တစ်ခုတတ်ထုံးရဲ့ဒါလေးပေါင်းထားတယ်ရမယ်နော်အဲ့တော့ g year နော် i ကိုကျွန်တော်တို့ဘယ်လိုတွက်ခဲ့လဲဆိုရင် yeah လို့ပြောခဲ့တယ် i ကိုဘယ်လိုတွက်ထားလဲ yeah เนาะအဲ့တော့သူ့ကိုလာရှိတော့က g e j ဒီလိုမျိုး g နဲ့ a နဲ့ကိုခွဲပြီးတော့မှပြန်ပေါင်းပြီးရွတ်တဲ့ပုံစံမျိုးနဲ့ရရဲ့အဲပြီးမှ G A J ဒီလိုမျိုးရွေးချင်လဲရတယ်ဒီလိုမျိုး G A J တန်းရွေးချင်လဲရတယ်ရမယ်နော် G A J တပြန်လို့ရှင်ရမယ်ဒါကဘာတော့ကွာလဲဆိုတော့ရှိလို့ဟိုငငယ်တုန်းကဆိုလို့ရှိရင်မြန်မာစာမှာကကြီးခကွေးကားငယ်ဒီလိုမျိုးတွေတင်ရတာမလားသူပြည်တယ်ကအခုကလေးတွေဆိုလို့ရှိရင်အဲ့လိုမျိုးတွေသွားမပြောမတင်တော့ဘူးကခကကငစဒီလိုတွေတင်တော့တာမူကြိုတွေဆိုလို့ရှိရင်နော်အဲဆိုတော့အဲ့လိုမျိုးတွေတင်တာဆိုတော့အတန်ရက်စတန်လေးကအဲ့လိုလေးကွာတာတို့ကျွန်တော်တို့သင်ခဲ့ရသည် G E R J ဆိုပြီးတော့မှသင်ခဲ့ရတာဒါပေမဲ့ခုနောက်ပိုင်းမှာ G E J ဆိုပြီးတော့မှထွက်တဲ့ပုံစံမျိုးတွေလည်းတွေ့လာရတယ်နော်ဆိုတော့ဒါကတော့ကိုယ့်ကိုဘယ်လိုပဲယူရလဲအဲ G Y ဆိုလို့ရှိရင်တော့ဒါက I နဲ့ E နဲ့ပေါင်းထားပြီးသားအတန် E R ဆိုလို့ရှိရင်တော့ဒါတစ်လုံးချင်းစီကိုခွဲပြီးတော့မှအကုန်လုံးပြန်ပေါင်းတဲ့အတန်မျိုးဘယ်လိုပဲထွက်ထွက်ရတယ်နော်ကျွန်တော်ကတော့ဒီမှာ G Y R ဆိုတော့တစ်လုံးချင်းစီခွဲပြီးတော့ရွတ်တာကိုပို့ပြီးတော့မှသဘောကြတဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့ခွဲပြီးရွတ်တယ် G G R J J ဟာနော် G ရဲ့က J ပဲလीနော်အဂျာဆိုတာနဲ့ I E ကရဲဆိုတာနဲ့က I E ကဘာယူမလဲရပလက်တက်ဂျာကတော့ဂျာကိုပဲယူမယ်လीနော်ဆိုတော့ J လို့ထွက်မယ်သူရဲ့အမူရင်းတန်ကအဲ့ဒါကိုမှဘာတန်ထုံးကိုကြည့်လိုက်တော့တက်ထုံးကိုသွားတွေ့ရတဲ့အတွက်ကြောင့် J ကြပြီးမှပြန်တက်သွားတဲ့အတန်လीJ G J J ဒီလိုမျိုးရမယ်နော်တချို့တွေလည်းဘာမှမရွတ်တော့ဘူးဆိုလို့ရှိရင် G ရဲ့ J J ဒီလိုမျိုးမရွတ်တော့ဘဲနဲ့ G ရဲ့ J ထုံးကိုကြည့်ပြီးတော့တန်းရွတ်လိုက်တာမျိုးလည်းရှိတယ်။ဥပမာမောအောင်မောအောင်ဆိုရင်ကျွန်တော်ခုနရွတ်သွားတာမောအောင်မောင်းမောင်းဒီလိုရွတ်သွားတာမောနဲ့အောင်နဲ့ပေါင်းတဲ့အတန်ကိုကျွန်တော်အရင်ရွတ်ပေးလိုက်တယ်ပြီးမှ first round အတန်လေးကိုရွတ်ပေးတယ်ဒီလိုမျိုးရွတ်ပေးတယ်ဆိုတော့တချို့တွေကအဲ့လိုမျိုး first ဟို first round အတန်ကိုတန်းရွတ်လိုက်တာမျိုးတွေရှိတယ်။ဥပမာမောအောင်မောင်ဒီလိုလေးတန်းရွတ်လိုက်တာဒါမျိုးလည်းရတယ်ဘာမှမဖြစ်ဘူးเนาะရတယ်ရွတ်လို့ရတယ်ကိုယ်အစီအမီလို့ရတယ်ကျွန်တော်တို့တုံးကတော့မောအောင်မောင်ဒီလိုလေးတင်ခဲ့ရတာယူယူဒီလိုတင်ခဲ့ရတာဂျီဂျဲဂျဲဟာနှစ်ခုဟလာဒီ initial နဲ့ final နဲ့ပေါင်းတဲ့အတန်လေးအရင်ရွတ်တယ်ပြီးမှသူ့ရဲ့စိမ့်တယောက်တန်လေးပါတဲ့အတန်လေးရွတ်တယ်เนาะစိမ့်တယောက်မပါတဲ့အတန်လေးကိုအရင်ရွတ်တယ်ပြီးမှစိမ့်တယောက်ပေါင်းတဲ့အတန်လေးရွတ်တယ်ဒါကလည်းကိုယ်အစီအမီလို့ရွတ်လို့ရတယ်မောအောင်မောင်မောင်ဒီလိုရွတ်မလားမောအောင်မောင်ဒီလိုရွတ်မလားကြံရွတ်မလားနော်အတူတူပါပဲနောက်ဆုံးတော့ဖိုင်နေရနော်ဟာဒါပေမဲ့စကားပြောတဲ့ခါမှာတော့ဘာတွေပါအမှာတော့စိမ့်တယောက်ဒီအတန်နေမပါပဲနဲ့ကြံငင်းလို့တော့မရဘူးပေါ့နော်နောက်တစ်ခုကပါလဲဆိုရင်အဒီနေ့ကအာလို့ပြောကြတယ်ဟလားအာမနော်နော်အာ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 နဲ့ပတ်သက်ပြီးမနေ့ကတင်ခဲ့ပြီးသားဆိုတော့သူကဘာထုံးတွေ့လဲပို့ထုံးပို့တုံးဒီလောက်ရှိလို့ပြောခဲ့ပြီတာအချိန်အားဖြင့်အတန်ကဘာဖြစ်နေလဲအယံကိုမှပဲ
ကျူတောင်းပြီးတော့မှမြန်နေတန်ပြတ်ပုံစံမျိုးယူရတယ်လို့ပြောတာဒါကြောင့်မလို့ R ဆိုတာကနေဘာဖြစ်တာလဲ R ဆိုတာဖြစ်သွားတာ R R ရှင်းရတဲ့အတန်းထားမှာမှာဖြစ်သွားလဲတို့သွားသေးတယ်မြန်သွားသေးတယ်နော်ဟောင်း R နော် R မနေ့ကတင်ခဲ့ R ရမယ်နော်ဒီနေ့ဒီလိုလေးယူတာဆိုတော့သူရဲ့အဓိပ္ပာယ်တွေကတော့ဒီမှာမောင်းကကြောင်ကိုပြောတာဖြစ်ပြီးတော့မှယူကငါးကိုပြောတာဖြစ်တယ် elder sister ကဂျေဆိုတာအတန်းထားရဲ့အဓိပ္ပာယ်ဖြစ်တယ် two ကတော့ R ရဲ့အဓိပ္ပာယ်ဖြစ်တယ်ရမယ်နော်ဟောင်းမောင်းကြောင်ယူငါเจมะมะอะนี่ยามเนาะอ่าอธิกก็တော့ဒီမှာအဓိပ္ပာယ်ကိုသင်ကျင်တာထက်သူရဲ့ standard system လေးဘယ်လိုမျိုးပေါင်းတယ်လဲဟလား initial file နဲ့ထုံးပေါင်းတဲ့အကြောင်းအရာလေးကိုဒီမှာမိတ်ဆက်ပေးတင်တာပါဒါဆိုနားလည်မယ်เนาะထုံးရဲ့ final ရဲ့ initial ရဲ့သွားပေါင်းတဲ့ဟာလေးတွေကိုနားလည်မယ်เนาะအာဒါပဲအောက်ဘက်မှာဗာလိကျန်နေလဲဆိုရှင်ကျူยีဆိုတဲ့တတိပြုရမယ့်အချက်ကလေးနှုတ်ကလေးရှိသေးတယ်เนาะ I heard you တဲ့အိုင်နဲ့ဒီမှာယူနဲ့ကြည်ချင်းရင်းကျဲရှိတော့အာသူတို့ကိုတဲ့ဒီလိုမျိုးပေါ့နော်အာတတန်နဲ့ပြုတ်ဖက်တဲ့ချိန်မျိုးမှာတဲ့ပြင်းမူချမ်းအာသူတို့ကိုတလုံးထဲမှာတလုံးထဲပဲယူရမယ့်ချိန်မျိုးမှာဆိုလို့ရှိရင်နဲ့ယူင်မူချမ်းဆိုတော့ဒီဟိုဘာလဲဆိုလို့ရှိရင်ယူင်မူဆိုတော့ final လို့ပြောတာတရတွေပြောတာဒီတရတွေမတိုင်ခင်မှာစင်ကြာသွားပြီးတော့ပေါင်းပေးရတယ်တဲ့ why why ဆိုတာလေးကိုပေါင်းပေးရတယ်တဲ့ဟလားနောက်တစ်ခုယူရှန်တဲ့လျန်ပြန်ချွတ်ရအော်အဲ့တော့ယူအတော့ဒီအချိန်မှာဘာလို့ရမလဲဆိုရင်ယူပေါ်မှာရှိတဲ့အပေါ်ကအပြောက်တိတိနဲ့ပြောက်ကိုဘာလို့ရလဲဖြောက်ပြရတယ်ပြောကြဒါကြောင့်မလို့ဒီမှာကြည့်မယ်ယူဆိုတဲ့နေရာမှာအပေါ်မှာ why နဲ့သွားပြီးတော့ပေါင်းပြီးတော့ပေါ်ပြပြီးတော့မှာအပေါ်ကအပြောက်နဲ့ပြောက်ကဘာဖြစ်သွားတာလဲမတွေ့ရတော့နော်ဘာဖြစ်လို့တော့ while လာပေါင်းထားလို့ u ပေါ်မှာရှိတဲ့အပြောက်လေးနှစ်ပြောက်ကမတွေ့ရတော့တာဒါပေမဲ့သူ့ရဲ့အတန်ထွက်ကတော့ဘာပဲလဲ u ပဲဒါ u ထွက်ရမှာပါရမယ်နော်အဲ့တော့ဒါကို u ဆိုပြီးသွားမြင်လို့မရဘူးဘာဖြစ်လို့တော့ while ပေါင်းထားတဲ့အတွက်ကြောင့်မလို့ while နဲ့ u နဲ့ပေါင်းထားရင်ဘာတန်မယ်လဲ u တန်မယ်ဒါလေးတစ်ချက်မှတ်နော်နောက်တစ်ခု u ဒီရဲ့ယူတင်ကြတယ်ဆိုလို့ရှိရင်စစ်ချိန်သူဝင်ကျရှိယူမူချံစင်ကြ W ယူကိုလည်းဒီလိုပဲသူတလုံးတည်းကိုလာရှိလို့ဖတ်ရတယ်တွေ့ရတယ်ယူရတဲ့အခါမျိုးမှာဆိုလို့ရှိရင်သူ့ရဲ့အရှိမဘာပေါင်းထည့်မလဲ W ပေါင်းထည့်မယ်လို့ပြောထားတာရမယ်နော်အဲ့တော့ယူကိုတလုံးတည်းလာရှိလို့ယူရတော့မယ် I ကိုတလုံးတည်းယူရတော့မယ်ဆိုအရှိကဘာပေါင်းမလဲ Y ပေါင်းမယ်နော်i နဲ့ u ကိုတလုံးနဲ့တွေ့တလုံးနဲ့ယူရတော့မယ်ဆိုလို့ရှိရင်ဘာပေါင်းတဲ့အတန်းထက်မှာတော့ y ပေါင်းတဲ့အတန်းထက်မှာကြားမလဲနော်အဲ့တော့ u ကိုတလုံးနဲ့ယူရတော့မယ်အချိန်ကပြမဆိုဘာပေါင်းမလဲသူရဲ့အချိန်မှာ w ပေါင်းထဲမှာဒါကြောင့်မလို့ w ဆိုရင် u ပဲလေအတူတူပဲဘာမှမပြောင်းသွားဘူးနော် yi က y ပဲလေနော် yu ဆိုရင်တော့ u ကြားမလဲနော် yi က y နော် w က u yu က yu ဒါလေးကိုပြောချင်တာအဓိကကတော့နားမယ်နော်နားလည်မယ်နော်အောက်ကနှုတ်ကလေးကဒါလေးပဲ okay အဲဆိုလို့ရှိရင်လောက်ရှိတို့ example လေးနော်လေ့ကျင့်ခန်းလေးပေါ့စပြီးတွားကြည့်ရအောင်အဲ့တော့ဒီမှာဗာတွေ့လဲ y နဲ့ i နဲ့တွေ့တယ်ဆိုတော့ i ကသူတစ်လုံးနဲ့ရေးလို့ရလားမရဘူး i ကိုတစ်လုံးနဲ့တွေ့ရတော့မယ်ရွတ်ရတော့မယ်ဆိုလို့ရှိရင်ဗာဖြစ်ရမှာလဲလောက်ရှိတို့အရှိမဗာထည့်ပြရwhy ထည့်ပြရမယ်လို့နှုတ်ထဲမှာခုနကလည်းပြောခဲ့ပြီ။ဒါကြောင့်မလို့ i နေရာအရှိ i ရဲ့အရှိမှာဘာရောက်လာတာလဲ y ရောက်လာတာ။ y နဲ့ w ကလာရှိလို့တင်ထားတဲ့ initial final တွေထဲမှာတော့ပါလား။မပါဘူး။ဘာဖြစ်လို့တော့ i နေ u တွေ u တွေကိုတစ်လုံးနဲ့ယူရတော့မဲ့အခါမျိုးမှာအရှိမှာ w တော့မဟုတ်လို့ရှင်ဘာထည့်ပြရလဲ။ y ထည့်ပြရမယ်လို့ပြောခဲ့လို့။ရမယ်နော်။ i ဆိုတဲ့ g နဲ့ u နဲ့အရှိမှာ y ပေါင်းပြီးတော့โอ้ဆိုတော့ w เนาะဒီ u ရဲ့အရှိမှာ w ထည့်ပြရမယ်ဒါလေးပဲเนาะဆိုတော့သူ့ရဲ့အတန်းထွက်ကဘာပဲလဲ y ပဲ i တလုံးနဲ့ရဲ့အတန်းထွက်နဲ့အတူတူပဲ y y y ရမယ်เนาะ y ဘာတန်လဲစက်ထုံးကိုကြည့်လိုက်တော့လေဘာတန်လဲမလဲ first တုံးပဲဆိုတော့ y ဆိုတော့ i တလုံးနဲ့ရဲ့အတန်းက y လေအဲ့ဒါအောင်မှာ y y
ဖက်ဆောင်တွေ့လိုက်တာဘာဖြစ်လဲဆွဲပြီးတော့မှနည်းနည်းလေးကြာကြာလေးရွတ်သွားတဲ့အတန်မျိုးยียีโอเคยีဆိုတာဘာလဲဆိုရင်အင်ဂျီကိုပြောတာเนาะတတိယအပြင် cloud အဝယ်စားလဲရတယ်เนาะမှတ်ခဲ့မယ်เนาะဒီ meaning လေးတွေနဲ့အဓိပ္ပာယ်လေးတွေနဲ့မှတ်မယ်เนาะยีအင်ဂျီยีအင်ဂျီยีအင်ဂျီရမယ်เนาะနောက်တစ်ခုကဘာလဲ w ဆိုတော့เนาะ w နဲ့ u နဲ့ပေါင်းထားတာ w ကဘယ်ဟာရောက်လာတာဆိုရင်ကျွန်တော်တို့သူ့ရဲ့ဟလာ grammar pattern တွေရတတိယအပြင် note တွေမှာအာ note ထဲမှာပါတဲ့အချက်လက်တွေရဘာလို့ရလဲဆိုလို့ရှင် u ရဲ့အရှိမဆိုလို့ရှင်တစ်လုံးနဲ့ u ရမှာအရှိမ w ပေါင်းပေးရတယ်လို့ခုနကငါလောက်ရှိပြောခဲ့တယ်ဒါကြောင့်မလို့ u တစ်လုံးနဲ့ u တာမဟုတ်ဘူး w အရှိမလာပေါင်းပေးထားတာအဲ့တော့ w နဲ့ u နဲ့ပေါင်းလိုက်တော့လဲဘာအတန်မဲ့လဲ wo ဆိုရဲအတန်ထပ်တယ်တစ်လုံးနဲ့ပဲကြမယ်နော် wo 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 အာဒါ wo ဒါ wo မှာကျွန်တော်ရှိလို့ဘာတွေ့ရလဲဆိုရင်အပေါ်မှာတက်ထုံလေးမတွေ့ရဘူးလားပြန်ကြပြီးတော့မှကြပြီးတော့မှပြန်တက်သွားတဲ့အတန်လေးနော်ဒါကြောင့်မလို့ဝူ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 ရမယ်နော်ဤဝူဝူဆိုတာက5ခဏနဲ့လဲ5ကိုပြောတာရမယ်နော်နောက်တစ်ခုဒီမှာဒီကောင်ကတော့ခုနကအေဇမ်ပဲထဲမှာလဲပါပြီးသားယူဟုတ်တယ်နော်အဲ့တော့ u နဲ့အရှိမ y ပေါင်းထည့်ပြီဆိုရင်လာရှိလို့ဘာတန်ထည့်ရလဲ u ရဲ့အရှိမဆိုလို့ရှိရင် y ပေါင်းထည့်ပြီဆိုရင် u ဆိုတဲ့တန်တွေကိုထွက်ပေးရတယ်ရမယ်နော် u ဆိုတဲ့တန်တွေကိုထွက်ပေးရတယ်ရမယ်နော်အောက်ဒါဆိုရင်သူက u ကိုမှဘာတန်လဲဖုံးကိုကြည့်လိုက်တော့ second tone နော် second tone ဖြစ်နေတယ်ဒါကြောင့်မလို့ u ဆိုပြီးတော့ပုံမြင့်တက်သွားတဲ့အတန်မျိုးရုပ်ပေးရတယ်ဟုတ်ဒါဆိုရင်တောင်းခုပြန်ပါဘူးရေးတရားယီဝူယီယီဝူယီအာနောက်တစ်ခုခုနကတော့သင်ခဲ့တယ်လောက်ရှိတော့အနော်အကဘာလဲဆိုလို့ရှင်နှစ်လေခဏနဲ့ပဲနှစ်ဒီမှာကတော့ဘာတန်ဖြစ်နေပြီတော့တန်ပြတ်မဟုတ်တော့ပဲနဲ့တက်ထုံအတန်ဖြစ်နေပြီရမယ်နော်တက်ထုံအတန်ဖြစ်နေပြီဒါကြောင့်မလို့လောက်ရှိတော့ကအာဆိုဘလို့ရလဲအာကြာပြီမှာပြန်တက်သွားတဲ့အတန်လေးနော်နည်းနည်းလေးပိုကြလာပြီပေါ့ခုနကတုန်းက force တုံးလေးတံပြတ်တုံးကနှစ်နော်နှစ်ဆိုပြီး two ဆိုပြီးလာရှုလို့သင်ခဲ့ပြီဒါအပေါ်မှာ example တုံးကအာသူကတံပြတ်ဒီမှာဆန်းစိမ့် ER ပဲနော်အတူပဲနော်စိမ့်တယောက်လေးကွာတော့ဘာဖြစ်သွားတာလဲအထိပ္ပယ်လေးကွာသွားတယ်ပြောချင်တာကစိမ့်တယောက်ကလည်းအင်မတန်အရေးပါတဲ့အပိုင်းမှာရှိတယ်ဒါလေးကိုပြောချင်တာရမယ်နော်ရမယ်နော်ဟုတ်ဒါဆိုရင်ရမယ်နော်โอเคဒါဆိုရင်လာကြည့်လို့အစဆုံးပြန်ပါအောင်ယူကြည့်အောင်ยีဝူยูยีဝူยูยีဝူยูโอเคရမယ်နော်ဟာလာရှိတော့သူ့ရဲ့ဗားလေးလည်းရှိတော့ဆိုရင်အတန်ထွက်တဲ့ဒီမှာဖိုင်လေးလည်းပါတယ်ဒါလေးကိုလည်းလာရှိတော့ချက်နားထောင်ကြည့်အောင်နော်ခဏလေးလာရှိဖွင့်ပေးမယ်看图片，朗读下列单音节词语。Look at the pictures and read the monosyllabic words aloud. 一五鱼耳笔看图片朗读下列单音节词语。Look at the pictures and read the monosyllabic words aloud. 一
五鱼耳下面呢 resolution 第八里头 OK resolution 来去都把它端来所以阿古再端呀那耳是个哪个表达呢耳朵这个呢哪个表达啊所以一个 AG 五个可能那边 five 鱼一个那耳是个哪个表达啊啊这个端呀比给地方的你有用不都有点嘞有表达ara imdan le da ba bi no po yi hello no po yi po so initial ye yi so re pai ne ye la paung tha da po yi bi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  ha la po yi bi so a long wa mu yin dan ara o maသိင်းတယောက်ကသိင်းတယောက်ဆိုရယ်ထုံးကတက်ထုံးဖြစ်နေလို့တရားပီပီလို့ပြောင်းသွားတယ်ရအောင်နော်နောက်တစ်ခုပီဆိုတာကအပံကိုပြောတာပါအဲ့တခုဒီကောင်လေးကဘာလဲဆိုရင်မောင်မောအမောင်မောင်မောအမောင်မောင်မောအမောင်မောင်ရအောင်နော်ဒါခုနကလည်းပါပြီးသားမောင်ဆိုတာကအကြောင်းကလေးကိုပြောတာပါရအောင်နော်နောက်တစ်ခုနောက်တစ်ခုကတေအောင်တောင်တေအောင်တောင်တောင်တေအောင်တောင်တောင်စမ်းသိမ့်မယ်နေနော်စမ်းသိမ့်ဆိုတာတက်ထုံးကိုပြောတာဒါမင်းနော်တေအောင်တောင်တောင်တေအောင်တောင်တောင်တေအောင်တောင်တောင်ဒီနေရာမှာတာတန်ထွက်တယ်နော်တေအောင်တောင်တောင်အရာရမယ်နော်နောက်တစ်ခုကဟဲဦးအာယူကဦးအေကအာအဲ့တော့ဟဲဝူအာဒီလိုမျိုးပေါင်းပြီးတော့မှဝါလို့ရွတ်လဲရတယ်လို့မျိုးဟဲဝါဝါလို့ရွတ်လဲရတယ်ဒါကပြောခဲ့ပြီးတက်လာရှင်เนาะဘာဖြစ်လို့လဲ UA ရှိတယ်လေဝါဆိုပြီးတက်လာရှုသင်ခဲ့တယ်เนาะ U နဲ့ A နဲ့ပေါင်းထားတဲ့တရားလေးကိုလာရှုသင်ခဲ့တယ်ဆိုတော့ဟဲဝူအာဝါလို့ပဲရွတ်ရွဟဲဝါဝါဝါဒီလိုမျိုးရွတ်လဲရတယ်အတူတူပဲเนาะဟဲဝါဝါဝါဟဲအာဝါဝါဒီလိုမျိုးပေါ့နော်ဟဲဝါဝါဝါဒီလိုမျိုးယူလိုက်ရတယ်အဲ့တော့တစ်လုံးချင်းခွဲလိုက်ရတယ်တရကနှလုံးပေါင်းပြီးတော့ယူလိုက်ရတယ်ရမယ်နော်ဟာဝါကဘာလဲဆိုရင် flower stand ကိုပြောတာတောင်ကတော့ island ကိုပြောတာဂျွန်းရမယ်နော်ဟာဒါဆိုလို့ရှိရင်ဒါလေးလည်းနားထောင်ကြည့်ရအောင်ပီမောင်岛花 Look at the pictures and read the monosyllabic words aloud. 一五鱼耳笔猫岛花鸡七鞋雪 是啊。好一旦背台是啊。哎呀 sorry, sorry, 好的好的。嗯。哎呀别傻别别呢。鸡鸡
G G ဆိုတာကဒီမှာ T ဆိုရဲ initial ရဲ့ Y ဆိုရဲ့ final ရဲ့ပါပြီးတော့မှ first tone လေးနဲ့လာပြီးတော့မှရွတ်တာရမယ်เนาะဆိုတော့ G G G ဆွဲပြီးတော့ရွတ်ရမယ်5 to 5ဆိုတဲ့အတန်လေးကိုဆွဲပြီးတော့ရွတ်ပြရမယ်ရမယ်เนาะဟုတ် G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  အားရမယ်เนาะနောက်တစ်ခုက chi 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 ရမယ်เนาะဟောင်းနောက်တစ်ခု chi e xie xie ဟောသူကအတန်တော့ဒီမတူတော့ဘူးเนาะ xie ဟောတက်သွားတဲ့အတန်လေး chi e xie xie chi e xie xie chi e xie xie ဟောင်းနောက်ဆုံးတစ်ခုshi wu er အော် yi er တွေ wu er တွေကတွဲယူခြင်းလည်းရတယ်ပေါင်းယူခြင်းလည်းရတယ်ရမယ်เนาะ shi wu er shue shue shi wu er shue shue เนาะ shi wu er shue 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 သူကမဟုတ်တဲ့အတန်ကြာပြီးတော့မှပြန်တက်လာတဲ့သက်ထုံးအတန်လေးဒါလေးကိုပြောဆိုင်မယ်เนาะ shue shue okay အဲ့တော့ជីဆိုတာကကြက်ကိုပြောတာឈីဆိုတာကကဏ္ဍနံပါတ်9ကိုပြောတာရှဲဆိုတာကဖနက်ကိုပြောတာရွဲဆိုတာကနိုအစဒီစနိုးဘောเนาะနှင်းကိုပြောတာရမယ်เนาะဟာဒါဆိုလို့ရှိရင်လာရှိတို့ဒီအတန်ထွက်တွေရမယ်ထင်တယ်ဒါလေးကိုအစအဆုံးတစ်ခေါက်ပြန်နှားထောင်းမယ်เนาะဒီကြရင်ကျောင်းသားတွေတယောက်ချင်းပြီးယူကြည့်မယ်看图片，朗读下列单音节词语。Look at the pictures and read the monosyllabic words aloud. 一五鱼耳笔猫岛花鸡七鞋雪看图片朗读下列单音节词语 Look at the pictures and read the monosyllabic words aloud 一五鱼耳笔猫岛花鸡七鞋雪 OK, 下面呢 resolution နေဖြူအဲစပြီးတော့ရွတ်ပါအောင်ជី우ជី아띠바다와지치셰쉐猫이단리디마쇠ပြီးတော့ဆိုပြီးเนาะစိမ်းတယောက်က first tone ဖြစ်တဲ့အချိန်မှာဆွဲပြီးဆိုပြီး猫猫对猫猫猫猫对哪个哭花花花为什么能帮到你有帮有花花对花花对花吗好不理花花花花吗好不理好花对一下为什么能帮什么的表嘞花花对အဲ့တော့အဲ့ဒါဒီမှာလည်းလိုပဲမောင်ဝိသနောပေါက်တန်လေးပြောပါမောင်တွေ့ဟုတ်ရမယ်နော်ဟုတ်ရှာကဝေးကတိမ့်တိမ့်ရှိဟူရှိအာတီမောင်တောင်ဝါ鸡七
sure, sure. 嗯，还是把咱的名字最开始重点的名字，我嘛的讲的是不是？五、二、倒、比，对，再重点的，再给他比较理解，喏，好。来，G，五，G，二，B，毛。 当花鸡鸡雪雪，嗯，比嘛好呢？比，对，下笔到马边，下笔到马边再到这站住。好，嗯，很好。好，等你。一五，一。 啊，比，猫，打，花，鸡，鸡，鸡，雪，嗯，很好。好，下一位，你明天。二，一，五。 对，哎，毛，鱼，对，啊，鱼，妈，写水，嗯，鸡，七，嗯，来，那你来，那应该那么加了呀，好，嗯，很好，可以，可以，好，下一位，三三看。 一五，二，比，猫，打，花，鸡，七，写，学。嗯，没有错误，很好，那得变这样写。好，妮妮啊。一。 五、四、三、二、一、毛、当、花、鸡、鸡、雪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 ，对，好，阿拉古，打，那三声你得在里头没？在同班，然后你得在里头没？OK，好，那这里来，记住，往后看一下。 那阿爸妈妈的兄弟嘞，我那侬阿爸爸，那读阿的嘛，看图片，包你个鸡巴都标了，啊，连读下列阿爸妈笔下来讲的个，来拍笔巴，就叫咱俩拍笔巴都标进来。阿罗阿拉里个音就一句阿爸来说一句，单音节七月，我侬是那边外地，阿单的单的托的在讲，那就是立马就一五月阿笔毛当花鸡七雪雪，阿公侬阿不能单面托的，要单面托的，阿罗立马个。 มันนุษย์เลือกไปได้แบบนั้นนารุคุเนาะนารุคุว่าจะมาหูดูผ่านตัวเองอาจารย์นั่นแต่งตัวได้กันนารอมาดีมั้ยเนาะดิสเลือกไปยังไงเนาะอะไรอ่ะมาเข้าเรียนสูงมาไม่เข้าบ้านเนาะเรียนว่าอะไรดูดูบ้านไปแต่งตัวได้ยังไงนั่นแต่งตัวได้บ้านเลยมาลุ้นเรียนสูงเลยสิแต่งตัวได้สูงอะไรมาลาจิเป็นดีกว่าสูงยิ่งข้าเฟ่จันทร์รบาร์ดุยานเลยอินดีเช่นนักคู่บาลาเราดุยานเนาะ เคสเรียนดีเช่ฟอร์สเรียนดีเช่อินดีเช่นักคู่บ้านดีจ้าเลยด่าแต่เราเนี่ยคู่มันรู้ป่ะแต่ส่วนใครด่าก็เลยนั่นลงไหมเนาะไอ้เราแต่เราเนี่ยเคยอยู่ที่ไหนไหมเคยอาคาคาอะไรก็มนุษย์เลเวลเลยตัวเด็กคู่เรียนส่วนนั้นตัวคู่ไหมนักคู่ฟอร์เอฟเฟ่ฟเฟ่ด่าเรียเลยมนุษย์เลเวลไปเพราะแต่เด็กคู่สี่ขวดเด็กตั้งยี่เจนักคู่บางน้องบ้านที่ตัวเลยส่วนยี่เจสรุปีเรามาแต่นั่นแต่เราได้กำจัดตัวละได้ไหมไอ้เรา ตั้งยี่เจียยี่ส่วนยี่เจก็ดูว่าดูอดูมีแต่ยาตัวเลยไหมนั่นเลยไหมเนาะชัวร์พอว่าตั้งยี่เจเนี่ยเป็นแต่ป้องแต่เดนี่ดีอยู่แล้วชิลูน่าเลยกังกังน่าเลยกูดูเลยแต่มาด่าลิส่วนยี่เจอยู่น่าเลยมาส่วนยี่เจน่าเลยดีกว่ามาด่าลิแล้วชิลูซาไฟดีเลยตัวบีดอกไฟเด็ดออกมายามไหมเนาะเดี๋ยวด่าลิวิจิตรเทียคาคาฟอยฟีฟีคาฟีคาฟีสระคอฟีเดี๋ยวมาคาฟีสระคอฟีกูเบียร์อะไรที่เด็ดนั่นกูอ่ะเคเคเลเล่เล่
Kele, kele shwa ga gula. Yame no? Ah, shai go. Keong kong kao. A, no? Shro. A, a ga shia pa ne baong thale suyi. Wai ne baong thale. Wai ngu tu tu kure atan yu ya ro me che mi ma la shudwa ba biang yu. Ba biang mi baong mito yu bita le suyi. Wai biang mito ma yu bita. So wai ga ba dan le suyi tigere no ayin dame. No? Shro yi a, yi a shwa ba le. Ya. No, so kau ya, kau ya, kau ya itu apa? Begin, ya, no, kau ya, dekaya itu apa? Ada ni, apa yang jenis ini? No, no, kafe, kele, kau ya, oh, dah sini dia lagi tu, tadi dia beli apa? Apa yang jenis ini? Apa yang jenis ini? Ya, no, kena ada kuka, ke, go. 和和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 
khele khao ya ho ko da so yin sa sia lu lu ya no so ro sa ka long ni mi yin ni de bi me ko wa pyo tat bi da di atan thwet le di ana atan thwet le di pyo bi do ma la di pyo sa dao sai ni ma di ya le di o sa pyo pyo chi lu ya ko wa no ha kafe khele khao ya ho ko ya no a de khu ka ba le so yin ti thu a di ma tei di ti heu thu thu di niya ma di ga khona nga pya de lo be di niya pya de sa yo san yo da tan di ma ro da tan ma ko pyo yain ne bo no ti di ti heu thu thu ti thu a ro pho chong ga dan pya mo lo ti so bi pya ka ne ju lai da thu ga ro a paw o tat tat tan mi lo thu so di ju da ti thu ti thu ti thu好地图是吧那你帮我表达。下面呢那这个个飞飞飞机机机飞机哦都要让医生来看。下面呢飞机飞机是吧把我表达所以雷音我表达。下面呢飞机雷音。好那这个个猫猫猫boy b b mao b mao b sra ga sou da ya ma no mao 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 boy b b mao b mao b sra ga sou da ko pya da de na de ku a a a ji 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 a ji a ji ya ma no a ji a ji a a ji ga yi ha phone bo na ဒီ nested တို့ headphone လို့ပြောတာ chi နားမှာတက် set ကလေးကြားမယ်နော်အော်ဒါဆိုလို့ရှိရင်တော့သူ့ရဲ့အတန်ထွက်ကလေးကိုနားထောင်ကြည့်ရအောင်နော်看图片朗读下列双音节词语 Look at the pictures and read the disyllabic words aloud.咖啡可乐烤鸭火锅地图飞机毛笔耳机看图片朗读下列双音节词语Look at the pictures and read the disyllabic words aloud. 咖啡可乐烤鸭火锅地图飞机毛笔耳机
好，那所以请老师的考点有没有？好啦，咖啡、可乐、烤鸭、火锅、地图、飞机、毛笔、耳机。好，那所以有录下没听呢？第二天没有第二呢？你这个要加的点音上来没？嗯，你明天。咖啡 ，ke 嘞，烤鸭嘞嘞啊，单边嘞喏，单副动词嘞嘞，对 ，ke 嘞 ，ke 嘞，烤鸭啊啊，好高，对，啊地图，飞机，飞机，啊飞。飞机，猫鼻，阿吉，鸡对阿吉，嗯，好，下一位，很难的要卡，再三听，咖啡，可乐，烤鸭，火锅，地图，飞机，猫鼻。啊鸡，嗯，很好，好，下一位，妮妮啊，咖啡，可乐，烤鸭，火锅，地主，飞机，猫咪，阿鸡，对，很好，嗯，好，下一位 ，Benji。咖啡、阿伦、烤鸭、可乐、可乐、乐、可乐，对，可乐，对，烤鸭，对，火锅，地图，地图，地，地图，对，飞机，飞机，飞。鸡，猫咪，阿姨，对，很好，好，下一位 ，Nephew， 上收钱好钱嘞，哇，咖啡，可乐，烤鸭，糖果，地图，飞机，猫咪，阿姨，嗯，火锅，火锅，对，打铃了，好，下一位，邓邓。咖啡、可乐、烤鸭、火锅、地图、飞机、猫鼻、阿吉。对，飞机。哪里的呢？好，下一位迎来。飞机，咖啡、可乐、烤鸭、火锅。地图、飞机、毛笔、阿吉，对，阿吉，下面呢？下面的啊，飞机啊，这边的黑麦车的白脚的是落地的。Oh my god！ 这大麦脚的。不对了。啊。啊。所以，那许多天的量呢，也来没？都也的。Final, sorry, monoslivid in it, dislivid in it, or not, DM, and a little leading him, eh? You don't need to be Martin Habitaki day, do ye a dear boy, Halley, Luyam, no? Dalidi, Luyam, a young ye did, no? Dalidi, I like you, a ye did to fifteen to Abinia, the gay solution, a lady, million dotting a yard. No? A ye did to fifteen to Arafi day, but you don't know the Bama. Yes, you need it, Hala, do ye? Well, Indicia, Batune, find a Badu, Tommy. So, Indicia by Indicia do.ไปในดูตัวแรกใช่ไหมวางอาหารไปในนี้มาเส้นจีมาแล้วจูบเอาไล่ไปเนาะเอาไปจำมันรู้เราจะดูดีที่แบบมาดีแล้วเนี่ยน่าพิโรมาแล้วแม่ที่แบบมาใช่ไหมโอเคแล้วมาเรื่องการพามีอะไรที่น่าชิบิเลยเหรอเอาแล้วเราจะดูดีมาเยอะจังเนาะ